ိုင်လ20ရက်နေ့ကရွှေကုန်းတိုင်းမှာရှိတဲ့မြို့သားဒီမိုကရေစီဖွဲ့ချုပ်ရုံးခန်းမှာလာမယ့်ဂျာပြတ်ရွေးကောက်ပွဲအတွက်မဲဆွယ်စည်းရုံးရေးတွေနဲ့ပတ်သက်ပြီးကြုံတွေ့ရတဲ့အခက်အခဲတွေကိုသတင်းစာရှင်းလင်းပွဲတစ်ခုပြုလုပ်ခဲ့ပါတယ်။ဘယ်လိုလဲ?ရှင်းလင်းပွဲစတင်အောင်ကျင်းပပါတယ်ခင်ဗျာ။ဒေနာရှင်လင်းပွဲကိုမြို့သားဒီမိုကရေစီအဖွဲ့ချုပ်တဘာပတိအဖွဲ့ဝင်တွေဖြစ်တဲ့ဦးတင်ဦးဦးအောင်ကျိုင်ဦးကြည်ဝင်းနဲ့တာဝန်ရှိသူတွေမြို့သားလွှတ်တော်ကိုယ်စားလှယ်ဒေါက်တာမြတ်ညာနာစိုးနဲ့စာနယ်ဇင်းသီးသီးမှသတင်းတောက်တွေတက်ရောက်ခဲ့ကြပါတယ်ဒေါက်တာမြတ်ညာနာစိုးပါဒါကျွန်တော်တို့ပါတီကိုကုပြောင်းလာတယ်သူကပြင်ကိုယ်တွေကဒီလွှတ်တော်ကိုယ်စားလှယ်တော့ကျွန်တော်တို့ရဲ့ပထမဦးဆုံးတော့ဒီလွှတ်တော်ကိုယ်စားလှယ်မြန်မာဒီမိုကရေစီအဖွဲ့ချုပ်တဘာပတိအဖွဲ့နာယကဦးတင်ဦးမှတက်ရောက်လာသူတွေကိုသတင်းစာရှင်းလင်းပွဲပြုလုပ်ရတဲ့အကြောင်းနဲ့ပတ်သက်ပြီးအမှားစကားပြောကြားခဲ့ပါတယ်။ဒီအခြေအနေနဲ့ပတ်သက်တဲ့အားလုံးပါဒီနေ့အခြေအနေအားလုံးအရာရာအားလုံးကိုအဓိကတောင်းခံပြီးတော့နိုင်ငံလုံးမဲ့ပုံပုံနေနဲ့ကျွန်တော်တို့အဖွဲ့ရဲ့ဘုံမှုကြောင့်အဖွဲ့ရဲ့အဖွဲ့ဝင်လူပြုတဲ့အခုဒီပညာရှင်ဦးတင်ဦးဒေနာရှင်လင်းပွဲမှာမြို့သားဒီမိုကရေစီဖွဲ့ချုပ်ရဲ့မဲဆွယ်စည်းရုံးရေးခီးစဉ်တွေကိုအာဏာပိုင်တွေဘက်ကပိတ်ပင်တားဆီးမှုတွေရှိနေတယ်လို့မြို့သားဒီမိုကရေစီဖွဲ့ချုပ်ရွေးကောက်ပွဲအောင်နိုင်ရေးတာဝန်ခံဦးညံဝင်းကပြောကြားလိုက်ပါတယ်။ဒီတော့ကကော်မရှင်ကစာတော်ထုတ်လူရေးပြောလို့ရှိရင်အဲ့ဒီစာမှာအာဂစားကိုင်းနေမှာဟောပြောပွဲမလုပ်ရဘူး။ကျွန်တော်တို့ကျွန်တော်တင်ပြနေတာက14ရက်နေ့မှာအာဂစားကိုင်းရဖို့ဒီတော့ကကော်မရှင်လုပ်ပေးပါ15ရက်နေ့မှာဗမာပြည်လို့အာဂလာအွေးနေမှာမလုပ်ရဆိုတဲ့စာဖက်နည်းနည်းတော့ဟိုထူးဆန်းပါတယ်ကျွန်တော်တို့ကဖြစ်ရဖြစ်စေမမှန်ကန်လို့မမြင်ပါဘူးဖေဖော်ဝါရီလ23ရက်နေ့နဲ့24ရက်နေ့တွေမှာတွားရောက်မဲ့မြကြီးနားမြို့ခီးစင်နဲ့ပတ်သက်ပြီးလုံခြုံရေးကိုအကြောင်းပြပြီးလူမှုဟောပြောပွဲကျင်းပဖို့ပိတ်မင်ခဲ့တယ်လို့ပြောပါတယ်မိုးကောင်းမြို့နယ်ထဲမှာနန်းတီဆိုတဲ့ကြီးပါအုပ်စုကြီးအဲ့ဒီနန်းတီကြီးပါအုပ်စုမှာကိုယ်တို့ရဲ့အဲ့ဒီဒီမိုအသုံးပြုမယ်ကျွန်တော်တို့တဲ့မြို့နယ်ကဘာပြန်လဲဆိုတော့လမ်းတင်းမှာစေယုံလို့ဆိုပြီးလုံယုံရေးရပြုမပြုနိုင်ကျွန်တော်တို့ခွင့်ကြောင်းတာခွင့်မပေးဘူးဆိုတာတိုင်းရဲ့အဖြစ်အခုတော့ပါတီစေယုံရေးတွေကဆောင်ရွက်ခွင့်မရှိဘူးလုံယုံရေးအကြောင်းပြလုံယုံရေးတကယ်လိုအပ်ခြင်းမရှိဘူးတော့ဒါပေမဲ့ကျွန်တော်သိတာကလုံညုံရေးရှိလို့ရုပ်ောက်ပဲကျင်းပါမှာစီယုံလုံးဆောင်မှုကြတော့လုံညုံရေးမရှိဘူးဆိုတော့ကျွန်တော်တို့ချိုးချောက်စီလုံမှုမရှိဘူးလို့ကျွန်တော်ဒီလိုပဲခံနေတယ်စကိုင်းတိုင်းအင်းတော်မြို့နယ်မှာပြုလုပ်မဲ့ပါတီမဲဆွယ်စည်းရုံးရေးခီးစဉ်တွေကိုလည်းလွတ်တော်ကိုယ်စားလှယ်အမည်မထွက်ရှိသေးလို့ဆိုပြီးတားမြစ်ခဲ့တယ်လို့ဆိုပါတယ်အင်းတော်စကိုင်းတိုင်းအင်းတော်ကျွန်တော်တို့ဒီလိုလွတ်တော်ကိုယ်စားလှယ်လောင်းအမည်ဖြစ်ရင်ထွက်ပါသို့တော့ကျွန်တော်တို့ဘက်ကတင်လာတဲ့ဥစ္စာကမထွက်သေးဘူးဒါကဟိုဥပဒေအရစီစဉ်နေတဲ့ကိစ္စတခုရှိပါတယ်အဲ့ဒီပုံမှာမထွက်သေးဘူးအဲ့တော့အဲ့ဒီလိုမထွက်သေးတဲ့နေရာမှာကျွန်တော်တို့မျိုးနယ်ရပ်ကွက်ကြီးဝကောင်းချင်တယ်ကတန်လေဒီကိုပါပြောလဲဆိုတော့ပါတီစည်းရုံးရေးမဲဆွယ်စည်းရုံးရေးမလုပ်အောင်ဆိုတော့ဒါနဲ့ဥပဒေနဲ့စကြင်ပြီးတုံးတဲ့အာဏာတုံးတဲ့စကားလာမယ့်ဂျာပြတ်ရွေးကောက်ပွဲမှာမြင်းသားထင်သာရှိတဲ့ရွေးကောက်ပွဲကိုပြသနိုင်မှသာပြည်သူတွေကတရားမျှတတဲ့ရွေးကောက်ပွဲလို့ယုံကြည်မှာဖြစ်တယ်လို့ဦးညံဝင်းကဆိုပါတယ်ကျွန်တော်တို့တရားရုံးလောကကျွန်တော်တို့ဥပဒေလောကဆိုရုံးစကားတစ်ခုရှိပါအမှန်ကိုလုံးနေတယ်တရားမျှတာလုံးနေတယ်လို့ပြောယုံနဲ့မပြီးအဲ့ဒီလိုလုံနေကြအောင်အများမြင်စေရဆိုလိုတာကကျုပ်တို့ကတရားငတ်တော့လုံတာပဲလို့ပြောတာဟာလုံလောက်တဲ့ဖြစ်ခြင်းချက်ဒီလူများကြည့်ပြီးတော့ပါတီရုပ်ောက်ပွဲတော့တရားငတ်တာတာပဲလို့အဲ့ဒီလိုမြင်အောင်လုပ်ပြနိုင်မှာကျွန်တော်တို့တရားငတ်တာတွေရုပ်ောက်ပွဲအဲ့တော့ဒီနေ့ကျွန်တော်ပြင်ပြခြင်းနဲ့အဓိကအချက်ကတော့တရားများတာတော့ရွေးကောက်ပွဲဖြစ်ရတဲ့အန္တရာယ်တွေအများကြီးရှိနေတယ်လက်ရှိအတိုင်းပဲဆိုရင်တရားများတာရွေးကောက်ပွဲတခုဖြစ်ဖို့ခက်ကြီးမယ်လို့ကျွန်တော်ယူနေကြတော့သတင်းစာရှင်းလင်းပွဲမှာတက်ရောက်လာတဲ့သတင်းတော်တွေဘက်ကတည်ကျင်တာတွေမေးမြန်းခဲ့ပြီးတာဝန်ရှိသူတွေကပြန်လည်ဖြေကြားခဲ့ပါတယ် Election Commission Chairman က Free and Fair Election ဖြစ်အောင်လုပ်မယ်ဆိုပေမဲ့အခုဖြစ်နေ
တဲ့ဟာတွေက free and fair ဖြစ်စီတဲ့အခြေအနေမလုပ်ဘူးဆိုတော့ election commission ကဩဇာအောက်ကိုမရောက်တာလား election commission ကတတ်တတ်ဝန်ကြီးဌာနတွေကတတ်တတ်ဒီလိုဖြစ်နေကြတာပါလားအဲကျွန်တော်ဆိုလိုတာက election commission လာတိကဥပဒေရ election commission ရဲ့လုပ်ငန်းတွေကိုဝန်ကြီးဌာနကဝင်ရောက်ဆက်ပိတ်ပြုတ်ထားရင်တရားမျှတတဲ့လူကောင်ဖြစ်နိုင်လို့တော့ဖြစ်ဖို့ခဲရင်နေလို့တရင်းသာရှင်းလင်းပွဲပြီးနိုင်ပိုင်းအတွင်းမှာပဲရွေးကောက်ပွဲကော်မရှင်ကမြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့မဲဆွယ်စီယုံရေးခီးစဉ်တွေနဲ့ပတ်သက်ပြီးကန့်သတ်ထားတာတွေအားလုံးဖျက်သိမ်းပေးလိုက်တယ်လို့သိရှိရပါတယ်ခင်ဗျာ။